အဘိဓဇအကမဟာရထဂုရုရွှေချင်းနိကာယဥက္ကဋ္ဌတွဲဖက်ရွှေချင်းသာသနာပိုင်တိရကုဆရာတော်ဒေါက်တာအရှင်ညာနေတရရဲ့ပုံတူကျေးသွန်းရုပ်ထုကိုဖေဖော်ဝါရီလ23ရက်နေ့မနက်ကမန္တလေးမြို့တန်ပဝရီရဲ့ပြေဝမြမမှုကျေးသွန်းလုပ်ငန်းအလုပ်ရုံကနေသခိုင်းမြို့တိရကုကမ္ဘာဗုဒ္ဓတက္ကသိုလ်ဝင်အတွင်းကိုတည်ဆောင်ထားရှိခဲ့တယ်လို့သိရပါဗျ။အဆိုပါသခိုင်းမြို့တိရကုကမ္ဘာဗုဒ္ဓတက္ကသိုလ်ဝင်အတွင်းတည်ဆောင်ထားရှိတဲ့တိရကုဆရာတော်ကြီးရဲ့ပုံတူကျေးသွန်းရုပ်ထုဟာထိုင်တော်မူပုံစံဖြစ်ပြီးအမြင့်၅ပေခွဲရှိကကျေးပိတ်တာချိန်250ရှိရလို့သိရပါဗျ။ဒါပြင်ရုပ်ထုတစ်ခုလုံးအပြီးစီးကုန်ကျငွေကျပ်380ရှိရာမန္တလေးမြို့တံပဝရီရပ်မှရှိတဲ့ပြေဝမြမမှုကျေးသွန်းလုပ်ငန်းကကျေးသွန်းပညာရှင်ဦးလာမြင့်တာကိုအောင်အောင်မိုးနဲ့အဖွဲ့ကသုံးလုပ်ခဲ့တာဖြစ်တယ်လို့သိရပါဗျ။တိရကုဆရာတော်ကြီးပုံစံတူကိုသုံးလုပ်ခဲ့တာနဲ့ပတ်သက်ပြီးကိုအောင်အောင်မိုးကအခုလိုပြောပါဗျ။မြင့်ကကျွန်တော်တို့ကအမြင့်ကတော့၅ပေခွဲရှိနေတယ်။၅ပေခွဲရှိပြီးတော့ကြီးပိတ်တာချင်းအားဖြင့်ကျွန်တော်ကပိတ်တာ250လောက်ကြီးပိတ်တာချင်းဝင်သွားမယ်။ဟောအခုအမြင့်ကလည်း၅ပေဖြစ်တဲ့ကျွန်တော်တို့ကဒါအဲဒီကိုတောင်းတဲ့အချိန်မှာပေါ်ပိုင်းတစ်ပိုင်းရယ်အောက်ပိုင်းတစ်ပိုင်းရယ်နှစ်ပိုင်းလောင်းတယ်နပိုင်းလောက်ပြီးတော့ကျွန်တော်တို့ကအခုအချောကိုင်ချောကိုင်ပြင်အားလုံးချောကိုင်ကျွန်တော်တို့ကအဲ့နပိုင်းကိုဆက်မယ်ဆက်ပြီးတော့ပြန်ချောကိုင်မယ်ချောကိုင်ကျွန်တော်တို့ကဒါကိုစေးမုတ်ပြီးတော့မှမကြောက်စရာကိုကျွန်တော်သွားပို့ပါပါကျွန်တော်အကုန်ကျန်းကိုရတော့ကျွန်တော်ခုဒါ380လောက်ကုန်ကျစရိတ်ရှိပါမယ်ဘယ်လောက်ကျောက်ကုန်ကျစရိတ်ရှိလဲခုဒီဟာဆရာတော်ရုပ်ထုကတော့ဟိုကျွန်တော်တို့ရဲ့ဆရာမိသူခဆရာကြီးတမောဝေဦးဝင်းမောင်နဲ့ဦးဝင်းမောင်လည်းကျွန်တော်တို့ရဲ့ကျွန်တော်အပြည့်ပြေဝဦးလာမြင့်ရယ်ပေါ့နော်ဒီကမူရိဒာဦးအောင်မဲပေါ့ကျောက်စက်အဲအဲ့တပည့်တွေကငမမိုးတပည့်တွေပေါင်းပြီးတော့ရုပ်ထုကိုကျွန်တော်တို့ကဆရာတော်ကြီးရဲ့မိုးနဲ့မှလူဖို့လုပ်ထားပါတယ်။သခိုင်းမြို့တိရကုကမ္ဘာဗုဒ္ဓတက္ကသိုလ်ဝင်မှာအရင်ကတိရကုဆရာတော်ကြီးရဲ့တတ်တော်ငယ်စဉ်ပုံစံတူမတ်တရက်ကျေးသွန်းရုပ်ထုသုံးလုံးထားရှိပူဇော်ခဲ့ရာတတ်တော်80ပြည့်နှစ်ကတိရကုအပြည့်ပြည့်ဆိုင်ရာဝိပဿနာအကယ်ဒမီကိုပြောင်းရွှေ့ထားရှိခဲ့တယ်လို့သိရပါဗျ။အခုအခါအစိုးရမဲ့ရဲ့ရုပ်ထုအစတိရကုဆရာတော်ကြီးရဲ့ထိုင်တော်မူပုံစံတူကျေးသွန်းရုပ်ထုအစ်စ်ကိုသခိုင်းမြို့တိရကုကမ္ဘာဗုဒ္ဓတက္ကသိုလ်ဝင်အတွင်မှာထပ်မံထားရှိပူဇော်တာဖြစ်တယ်လို့သိရပါဗျ။